လာပါရှင်လက်ပွားပွားလေးနဲ့အင်ကြီးချုပ်ပြမယ်နော်အစကိုလေးခေါက်ခေါက်ပြီးအင်ကြီးအရှိအတိုင်းမှတ်လိုက်ပါမယ်ခဲရတွေအတိုင်းညှက်လိုက်ပါမယ်ညှက်ပြီးပါပြီရှင်လက်အတွက်လည်းလေးခေါက်ခေါက်ပြီးချလိုက်ပါမယ်လက်အရှိမှတ်လိုက်ပါပြီခဲရအတိုင်းညှက်လိုက်ပါပြီလက်ညှက်ပြီးပါပြီအရင်ဆုံးအင်ကြီးပေါ်အလှကျိုးလေးထပ်ပါမယ်ကျိုးလေးထပ်ပြီးပြီဆိုတော့ရှေ့ချမ်းအောက်ဖက်ကိုခောက်လိုက်ပါမယ်နောက်ချမ်းကိုလည်းအဲ့အတိုင်းခောက်လိုက်ပါမယ်လေပင်အကုတ်ထပ်ပြမယ်နော်အကုတ်ကိုလမ်းပြီးအလှပြန်နင်းလိုက်ပါမယ်ပူလာအောင်တေးသေးချာချာညှစ်ကန်ပြီးနင်းလိုက်ပါမယ်ခုလိုလှလှပပဖြစ်သွားပါပြီရှေ့ချမ်းနောက်ချမ်းပခုံးတွဲလိုက်ပါမယ်ပြီးရင်ကင်းချီလိုက်ပါမယ်လက်တွဲတော့မယ်ဆိုတော့လက်နားနှစ်ဖက်စလုံးကိုလုံးခောက်ခောက်လိုက်ပါမယ်ပြီးတော့မှကိုနဲ့ဂျိုင်းနဲ့တွဲလိုက်ပါမယ်အင်ကြီးမှာထပ်ဖို့ stick ကိုလည်းလှုပ်လိုက်ပါမယ်တွဲလိုက်တော့မယ်ရှေ့ချမ်းနောက်ချမ်းကိုယ်တွေတွဲလိုက်ပါမယ်ကိုယ်တွေတွဲပြီးတဲ့နောက်ပြည့်စုံလှပတဲ့အင်ကြီးတစ်ထည်ရလာပြီ